ကရင်နီပြည်နယ်ရဲ့တော်လရင်ခီနဲ့လူမှုဘဝအကြောင်းကိုရိုက်ကူးထားတဲ့ Loose and Hope ရုပ်ရှင်ရဲ့ဖန်နီးရှင် KAC အဖွဲ့တည်ထောင်ခြင်းတနည်းပြည်အခမ်းအနားကိုကရင်နီပြည်မှာပြုလုပ်ခဲ့ကြပါတယ်။ထပ်အောင်သတင်းပေးပို့ထားတာပါရှင်။ဒီပြည်နယ်တွေကသဘာဝလပြိုင်နေဘုဒ္ဓနေတကယ်အရင်ပြည်နယ်တွေပြည်နယ်တွေပဲ Loose and Hope ရုပ်ရှင်ကိုဖန်တီးခဲ့တဲ့ Granny Art Creation KAC တည်ထောင်ခြင်းတနည်းပြည်အခမ်းအနားကိုကင်းနီပြည်နယ်ရဲ့တနီယာမှာဇူလိုင်28ရက်နေ့ကပြုလုပ်ခဲ့ပါတယ်။အဲဒီခန်းနာမှာ KAC ကရိုက်ကူးထားပြီးနိုင်ငံတကာမှာပြသနေတဲ့ Loose and Hope ရုပ်ရှင်ကိုမိတ်ဆက်ပြသခဲ့ပါတယ်။ Loose and Hope ရုပ်ရှင်ရဲ့80ရာခိုင်နှုန်းလောက်ဟာတကယ်လက်တွေ့အမြင်ပြမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေကိုအခြေခံရိုက်ကူးထားတာဖြစ်ပြီးကင်းနီပြည်နယ်မှာဘာတွေဖြစ်ပျက်နေလဲဆိုတာနဲ့ပတ်သက်လို့ကဘာကြီးကိုသိစေချင်တယ်လို့ရုပ်ရှင်ကိုဖန်တီးခဲ့တဲ့အသက်22နှစ်အရွယ်ဒါရိုက်တာဂျူမီယာကဆိုပါတယ်ကျွန်တော်ကတော့ပထမပိုင်းတော့ကျွန်တော်တို့ documentation ကမင်းစာလုပ်ဆောင်ဖြစ်တာပဲ။ဒါတော့ဖြစ်ပြီးရထားတဲ့ကားတော့ဒါ80ရာခိုင်နှုန်းတော့ဒါတော့ဒီပြည်မှာဖြစ်ပြသွားတဲ့ပြည်သားတွေကိုပြန်မှမြင်လို့ကျွန်တော်တို့ပေါ့ရိုက်ကူးထားတာဖြစ်တော့တော့ကျွန်တော်တို့ပေါ်ပြထားတာကတော့မရှိမြင်တဲ့နေသားနေတော့ဒါတည်တည်မမာအောင်ရှိတာပေါ့တော့ဆိုပြီးသိရှိမြင်ပြမှာတော့ဒီအားဆိုရခံစားနေရတယ်။ဒီလည်းဒီထက်အဆောင်ပေါ်မျိုးဆိုစကွယ်ရတော့ကျွန်တော်အများကြီးပြည့်စုံခဲ့ရတော့ပေါ့တော့ဆိုတော့ဒီရောက်ရှင်အားတော့ဒါကျွန်တော်တို့ပညာပေးတစ်ခုနေနဲ့ပေါ်ပြီးတော့အများကပါတည်လို့ရအောင်လို့ကျွန်တော်ပြသပေးချင်ပါတယ်။ကင်းနီပြည်နယ်ဟာမြန်မာနိုင်ငံမှာအာဏာသိမ်းစစ်တပ်ကိုလက်နက်ဆွဲကင်တော်လှန်တဲ့အစိုးဆုံးပြည်နယ်တွေကတစ်ခုဖြစ်ပြီးတပြည်နယ်လုံးတိုက်ပွဲတွေဖြစ်ပွားနေခဲ့တာပါ။စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေလူမှုပြစ်မှတ်ထားတိုက်ခိုက်မှုတွေကိုအများဆုံးခံခဲ့ရတဲ့ပြည်နယ်လည်းဖြစ်ပါတယ်။လက်ရှိမှာတော့ပျက်စီးဆုံးရှုံးမှုတွေထိခိုက်မှုတွေအများကြီးကြုံနေရပေမဲ့လည်းမျှော်လင့်ချက်ပန်းနိုင်ဖြစ်တဲ့တော်လှန်ရေးအောင်မြင်မယ်ဆိုတာကိုဒီရုပ်ရှင်ကရည်ရွယ်တယ်လို့လည်းဒါရိုက်တာကပြောပါတယ်။စားရတဲ့နော်ကောင်စိတ်မျိုးပေါ်တော့ဒါကလို့ဒါကျွန်တော်တို့အများဆုံးရှုံးခဲ့ရတယ်။ဒါဖမ်းစင်နိုင်တော့ကျွန်တော်တို့ရှုံးခဲ့ရတယ်။ဒါကမှပြန်ပြောလက်ချက်ဒီ point တစ်ခုလေးကိုပေါ်တော့ဒါကျွန်တော်တို့ပြောလက်ချက်ထားမှဆုံးရှုံးကြားရတဲ့ကျွန်တော်တို့ပြောချက်မယ်။ဒါကျွန်တော်တို့ဒီတော်လာရေးအောင်လို့ကျွန်တော်တို့ပြောလက်ချက်ပေါင်းတိုင်အောင်ပြောချက်ရှောင်ရမယ်ဆိုတဲ့မက်ဆေ့ချ်ကိုကျွန်တော်ပေးချင်အောင်ပေါ်တော့ကျွန်တော်ဆိုတော့ဒီလိုဖြစ်စီတယ်။ဒါတပြည့်ဆုံးရှုံးတယ်။ဒါကျွန်တော်ပြောချက်အကြီးတော့ပေါ်မှာပို့တဲ့因为你不懂了也是有点大病我就也不懂了也是有点大病我就也不懂了也是有点大病我就也不懂了ရုပ်ရှင်ကိုအာရှဥရောပနဲ့နိုင်ငံတော်တော်များများမှာယုံသိမ်းပြသခဲ့ပြီးဖြစ်တယ်လို့လက်ရှိမှာတော့ KNP နယ်တွေကနေရာတွေမှာလည်းပြသသွားမယ်လို့ဆိုပါတယ်။နောက်ထပ်လည်းမြေပြင်အခြေအနေတွေကိုထင်ဟတဲ့ရုပ်ရှင်တွေကိုဆက်ပြီးရိုက်ကူးသွားမယ်လို့လည်း KAC ဖွဲ့ကပြောပါတယ်။ဒီနေ့ခန်းနာကတော့ KNP နယ်အတွင်းမှာရှိတဲ့အဖွဲ့အစည်းတွေနဲ့လူပုဂ္ဂိုလ်တွေအများပြတက်ရောက်ခဲ့ကြပါတယ်။ကျွန်တော်ထားအောင်ပါ